အိတ်သက်များလုံးမင်္ဂလာပါရှင်အခုတက်ဆက်ပြီးသောမဲ့အကြောင်းအရာလေးကတော့ဒီနေ့မှာတလားပြေးသွားပြီဖြစ်တဲ့အစိုးရအိတ်ချရဲ့သမီးလေးဒီနေ့မှာလာရဲ့အကြောင်းကိုတက်ဆက်ပြီးသွားမှာပဲဖြစ်ပါတယ်အစိုးရအိတ်ချကတော့တချင်တိုင်းမှာအတန်ပါဝါအီလေးနဲ့အတူတိတိချင်းကောင်းများစွာကိုတည်ဆုပ်ထားပြီးဖြောပြတင်စံတိုင်းခဲ့တဲ့အတွက်ကြောင့်ပြည်သက်တွေရဲ့အပေးမှုအခိုင်အမာရရှိထားသူတယောက်ဖြစ်ပါတယ် သူမရဲ့ချက်သူနဲ့အတူဘဝခီလန်းကိုအတူရှောင်းလန်းနေပြီဖြစ်တဲ့အစိုးရအင်ချစ်ဟာအခုဆိုရင်တော့တမီလေးတည်းမရာလိုင်းကိုပါမွေးဖွားထားတာဖြစ်ပြီးပြည်သက်တွေရဲ့အခြေတွေကိုရရှိနေတာလည်းဖြစ်ပါတယ်ဒီနေ့ဒီမှာဆိုရင်တော့အင်ချစ်ကဒီနေ့တလားပြေးသွားပြီဖြစ်တဲ့တမီလေးတည်းမရာလိုင်းရဲ့အကြောင်းကိုအခုလိုပြောပြလာခဲ့တာဖြစ်ပါတယ်အင်ချစ်က မိမိလေးအမရာဒီနေ့တလားပြေးပါပြီရှင်ဆိုပြီးမိမိလေးရဲ့ဓာတ်ပုံလေးတွေနဲ့အတူသူမရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာပရိသတ်တွေကိုဖော်ပြလာခဲ့တာပဲဖြစ်ပါတယ်မိမိဖြစ်ဖြစ်ချောတလို့ပဲချစ်စရာကောင်းတာအပြင်ရှုပ်လေးလေးချောတဲ့မိမိလေးရဲ့ပုံရိပ်လေးတွေကိုအခုလိုတင်ဆက်ပေးလိုက်ရပါတယ်ရှင်